မရပူရမျိုးကျေးဇူးတော်ရှင်မဟာကန္နာယုံဆရာတော်အရှင်ဇနကာဘိဝန္တဤကိုကျင့်အဘိဓမ္မာအပိုင်းနှစ်ပထမအခန်းဤအခန်း၌ပရမတ်အကြောင်းစိတ်အကြောင်းပါသည်ပရမတ်ထတရား၄ပါပရမတ်ထဆိုဒီမှာပါဠိစကားတည်းမြမလိုမြတ်သောအနတ်သဘောဟုဆိုလိုသည်မြတ်ဆိုဒီမှာလဲမွန်မြတ်မြင့်မြတ်ကောင်းမြတ်ဆိုသောအမြတ်မဟုတ်ပင်ကိုယ်သဘောအတိုင်းမဖောက်ပြန်မပြောင်းလဲပဲခိုင်မြဲတက်မှတ်သောအမြတ်ဒီပရမမြတ်သောအထအနတ်သဘောပရမထမြတ်သောအနတ်သဘောဤပရမထသဘောကိုပရမတ်ဟုလည်းခေါ်၏ထိုပရမထတရားကစိတ်စေတသိက်ယုတ်နိဗ္ဗာန်အားဖြင့်၄ပါးရှိသည်မဖောက်ပြန်စေတရားတို့၌လောဘဒေါသများပါရှိ၏လောဘသည်လိုချင်ခြင်းသဘောဒေါသကခက်ထန်ခြင်းသဘောပင်၏လောဘသည်ပညာရှိသူတော်ကောင်း၏တဏ္ဍမှာဖြစ်ဖြစ်သူယုတ်မှာတဏ္ဍမှာဖြစ်ဖြစ်ခွေးတဏ္ဍမှာဖြစ်ဖြစ်လိုချင်သောသဘောမှဖောက်ပြန်ခြင်းကြောင်းလဲခြင်းမရှိကြထို့သူဒေါသ၏ခက်ထန်ခြင်းသဘောလဲမိတုတဏ္ဍမှာဖြစ်ဖြစ်မဖောက်ပြန်မပြောင်းလဲခြင်းအခြားသောပရမတ္ထတရားတို့မပြောင်းလဲကြပုံကိုလည်းဤဤအတိုင်းသိပါဤသို့လည်းပရမတ္ထဘောတို့သည်မျက်နှာကြီးငယ်ရွေးချယ်လိုက်စားခြင်းမရှိဘဲမူရင်းအတိုင်းထင်ရှားမျက်ဖြစ်သောကြောင့်မိမိသူတစ်ပါးတို့၏စိတ်နှင့်စိတ်ထားကိုအမှန်အတိုင်းသိနိုင်ဖို့ရာယခုညွှန်ပြမိပရမတ္ထဘောများကိုကျိုးကျိုးစားစားလေ့လာသိကြပါသည်ဆောင်တက်သဘောအမှန်မဖောက်ပြန်သဖြင့်မှန်ကန်တက်မှတ်ဂုံအမျက်ပရမထခေါ်နှစ်စိတ်စေတသိက်ယုတ်နိဗ္ဗာန်အားခွဲရည်ထားလေးပါပြပြီးတော့စိတ်အကြောင်းအာယုံကိုတည်တတ်သောသဘောသည်စိတ်ငါတို့သည်ဟိုဟာတိဒီဟာတိနှင့်အချိန်ရှိသမျှအာယုံတွေကိုသိနေကြသည်ထို့သောအာယုံတွေကိုသိတတ်သောသဘောကိုစိတ်ဟုခေါ်၏တိဆိုတော့လေဉာဏ်ဖြင့်သိသောအတိမဟုတ်အာယုံကိုရောက်အောင်ယူနိုင်ခြင်းကိုပင်အတိဟုခေါ်သည်အာယုံ6ပါးအတိ6မျိုးအစင်းအယောင်ဟူသမျှယူပါယုံနှစ်အတန်ဟူသမျှတရာယုံသုံးအနတ်ဟူသမျှကန္နာယုံလေးအရတာဟူသမျှရတာယုံငါအတွေ့ဟူသမျှဖောရပယုံခြောက်ကျွင်းသောတိပွေဟူသမျှဓမ္မယုံယူပါယုံကိုမြင်သောအခါမြင်သည့်ဤသောစိတ်ဖြင့်တရာယုံကိုကြားသောအခါကြားသည့်တည်သောစိတ်ကန္နာယုံကိုနံသောမှုသောအခါနံသည့်မှုသည့်တည်သောစိတ်ရတာယုံကိုအရတာခံသောအခါအရတာသည့်တည်သောစိတ်တစုံတစ်ခုကိုတွေ့ထရသောအခါအတွေ့အထိသည့်တည်သောစိတ်တရာယုံ၅ပါးနှင့်တကွကျင်းသောအကြောင်းအရာကိုတည်သောအခါဆိုင်ရာကိုတည်သောစိတ်များဖြစ်ကြလေသည်ဤသို့ဆိုင်ရာအာယုံကိုရောက်အောင်ယူနိုင်ခြင်းသည်စိတ်ဤတည်ခြင်းပင်သည်စိတ်ဤအချင်းအရာစိတ်သည်အဝေးသို့လည်းတွားနိုင်တဘာရဲသာလှဲ့လေလေရှိခန္ဓာကိုယ်အထည်တည်းလည်းမရှိခန္ဓာကိုယ်ဝဲဟတ်ရလှိုင်ကုန်တဲ့အများအပြားဖြစ်လေရှိဤဟုဓမ္မပဒပါဠိတော်၌ဟောတော်မူသည်သူတို့ဟောတော်မူသည့်အတိုင်းစိတ်အချင်းရာကိုထင်ရှားအောင်ပြပါဦးမည်
ဝေးလဲသွားစိတ်သည်ခြေဖြင့်လျှောက်သွားနိုင်တကယ်သို့အဝေးရက်ရောက်အောင်သွားနိုင်သည်မဟုတ်သို့သောအလွန်ဝေးသောအရက်ကိုလှမ်း၍အာယုံပြုတ်နိုင်ရကားအဝေးရောက်အောင်သွားတကယ်သို့ထင်ရသည်ဥပမာမန္တလေးမှနေရန်ကုန်ရှိအာယုံများကိုအာယုံပြုတ်ရ၌စိတ်သည်ရန်ကုန်သို့ရောက်သွားသည်မဟုတ်မန္တလေးမှပင်ဖြစ်လျက်ပင်ရန်ကုန်သို့လှမ်း၍အာယုံပြုတ်နိုင်သည်ထို့သောအဝေးအာယုံကိုယူနိုင်သည့်အတွက်အဝေးလဲသွားဟုဆိုရပါသည်တဘာရဲလေစိတ်သည်အလွန်အပြည့်ပြမြင်လက်ပြတစ်ချက်ဒီကအချိန်မှပင်စိတ်ပေါင်းကြေတသိမကရှင်းအောင်ဆက်ရဖြစ်ပြန်နိုင်ဖူမြောက်လောက်ဖြစ်ပြန်မြန်သည့်အတွက်စိတ်နှမျိုးသုံးမျိုးတပြိုင်နက်ဖြစ်၍အာယုံနှစ်ခုသုံးခုကိုတခါတည်းယူနိုင်သည်ဟုထင်ရလေသည်စဉ်စစ်မှာနှစ်စိတ်သုံးစိတ်ပြန်၍ဖြူမရှိတစ်စိတ်ပြီးမှတစ်စိတ်ဖြစ်၍အာယုံတစ်ခုကိုယူပြီးမှတခြားအာယုံတစ်ခုကိုဆက်၍ယူရသည်မွေးကြင်စွာပန်းနံသာချေလေထားသောဖဲမှုရပေါ်မှာထိုင်လျက်ချူချင်းဆိုင်ကရွေတီဆိုနေသူကိုကြည့်ရှုနားထောင်ရ၌အစင်အနက်အသံအရသာအတွေ့အာယုံ၅မျိုးလုံးမှအနီးပါးတွင်ရှိထိုအခါစိတ်သည်ထိုအာယုံ၅မျိုးလုံးကိုတကယ်နဲ့မသိမိမိအနက်သက်သောအာယုံတစ်ခုခုကိုစိတ်တစ်မျိုးဖြင့်ရှေးဦးစွာတည်ပြီးမှအခြားအခြားသောအာယုံများကိုတစ်ခုပြီးတစ်ခုဆက်ရည်ဆက်ရည်တည်သည်ဤသို့လည်းစိတ်သည်နှစ်ပါးသုံးပါးအများအပြားပြန့်၍ဖြစ်ရုံမရှိတခုတည်းသာဖြစ်ရုံရှိသောကြောင့်တပါးတည်းလည်းဆိုရပေသည်ဆုံးအလဲဆိုတော့လဲအဝေးသို့လှဲ့လေသည်မဟုတ်အဝေးအာယုံကိုယူနိုင်သောကြောင့်လဲလှဲ့လေဟုဆိုရပေသည်အာယုံတစ်ခုကိုစိတ်ကယူရနိုင်လဲထိုအာယုံကိုစိတ်တစိတ်တည်းကအပီးစီးတည်အောင်မယူနိုင်အာယုံတစ်ခုကိုတိထိုက်သမျှတည်အောင်စိတ်ပေါင်းအတော်များစွာဆက်ခါဆက်ခါဖြစ်ရသည်ထို့သို့စိတ်ဆိုင်အတော်များစွာဖြစ်ရတော့လဲလက်ဖြစ်တစ်ချက်တည်းအချိန်မှာကြေသိမ့်ပေါင်းများစွာဖြစ်ပြနိုင်သောကြောင့်လူပေါင်းတို့ကမြင်မြင်ချင်းကြားကြားချင်းမှွေမှွေချင်းထိထိချင်းတည်တည်ဟုထင်မှတ်ကြသည်ကိုယ်တည်းမရှိစိတ်မှာအထည်ကိုဓာတ်အထင်ရှားမရှိထို့ကြောင့်စိတ်ကိုဖြူသည်မဲသည်ပိန်သည်ဝါသည်ဟုမဆိုနိုင်အာယုံကိုသိနိုင်သောသဘောတတိမျှသာထင်ရှားရှိသည်ကုအောင်ပြီမြင်သည့်သိသောစိတ်သည်မျက်လုံးအတွင်းမှဖြစ်ကြားသည့်သိသောစိတ်သည်နားအတွင်းမှဖြစ်နံသည့်သိသောစိတ်သည်နှာခေါင်းအတွင်းမှဖြစ်အရသာတိသောစိတ်သည်ရှာအတွင်းမှဖြစ်အတွေ့တိတိသောစိတ်သည်ခန္ဓာကိုယ်ဝယ်ထိမိရာအရာတိုင်းမှဖြစ်ဤသို့လျှင်အချို့အချို့စိတ်များမျက်လုံးစသောအရာတိုင်းဖြစ်တော်လဲများစွာသောစိတ်တို့ကယဉ်ကျေးအတွင်းရှိဟတ်တရနှလုံးအိမ်မှဖြစ်ကြသည်ထို့သောလှိုင်ကုန်နှင့်တူသောနှလုံးအိမ်မှဖြစ်များသောကြောင့်စိတ်ကိုဂူအောင်သည်ဟုဆိုရပေသည်အချို့မှာစိတ်ဟူသည်ပုံတရမရှိအာယုံကိုရအောင်ယူခြင်းအာယုံကိုတည်ခြင်းသဘောတတိတာလေတို့ကဲ့သို့အာယုံယူရ၌မိမိဖြစ်ရင်းဆွဲဟတ္တရလှိုင်ကိုအတွင်းမှအစံချီမျှအပြင်မထွက်ပဲအလွန်ဝေးသောအာယုံကိုလှမ်း၍ယူနိုင်ကြသည်ထို့သို့ယူရ၌နှစ်စိတ်သုံးစိတ်ဂျိုင်းတူပူပေါင်းရင်မဖြစ်တစ်စိတ်ပြီးတစ်စိတ်စီကာစင်ကာဖြစ်သည်ဟုမှတ်ပါဆောင်းအာယုံတစ်ခုခုရအောင်ပြုမှတ်ရှုစိတ်တည်ပုံနှစ်အဝေးလဲသွားတဘာရဲလဲကိုယ်ရဲမရှိဂူအောင်ပြီစိတ်ဤချင်းရစုံအပိုင်းနှစ်ပြီးပြီ